မင်္ဂလာပါရှင်မနေ့ကခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတစ်များကိုတင်ဆက်ပေးပါရောင်းမယ်မဘိမ်းမြို့ရဲစခန်းနဲ့စစ်တပ်စခန်းကို KIA ကတိုက်ခိုက်သိမ်းပိုက်ရရှိမဘိမ်းမြို့ကိုဒေါ်လန်ရည်တပ်များကထိမ်းချုပ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ပြင်းနေမြောက်ပိုင်းမဘိမ်းမြို့ရှိရဲစခန်းနဲ့စစ်တပ်စခန်းကိုက KIA ကတိုက်ခိုက်သိမ်းပိုက်ရရှိသဖြင့်မဘိမ်းမြို့ကိုဒေါ်လန်ရည်တပ်များကထိမ်းချုပ်လိုက်ပြီဖြစ်ကြောင်းဒေသခံပြည်သူတို့ချို့နဲ့ KIA သတင်းရိပ်မြတ်မှာသိရှိရပါပါတယ် ဇန်နဝါရီလ20ရက်နေ့ရဲ့မနက်9နာရီအချိန်မှာစတင်ပြီးဒေါ်လာရီတက်များကမဘိန်းမြို့ကိုစတင်တိုက်ခိုက်ခဲ့ကြအောင်မဘိန်းမြို့မှရဲစခန်းကိုလည်းဒေါ်လာရီတပ်ဖွဲ့များကဝိုင်းထားပြီးမြို့ရင်းရှိစစ်ကောင်စီကဲစခန်းတို့ကိုလည်းတိုင်ပိုက်ရရှိကြအောင်စစ်ကောင်စီကလေယာဉ်များဖြင့်ဘုံအလုံး30ထပ်မှနေမဘိန်းမြို့ပေါ်သို့ကျေးချခဲ့ကြအောင်ဇန်နဝါရီ22ရက်မှမူစစ်တပ်စကန်းကုန်းကိုထပ်မံရရှိပြီးမဘိန်းမြို့ရဲစခန်းကလက်နက်ချအညံ့ခံခဲ့သည့်ဟုကြားသိရကြောင်းဒေသခံပြည်သူတို့တို့ကပြောပါရယ်

မဘိမျိုးတိုက်ပွဲမှာစိတ်ကောင်းစီကလေးရင်များဖြင့်ပုံချဲချမှုကြောင့်ပြည်သူတို့တို့ထိတ်ဆုံးထိတ်ခိုက်မှုရှိပြီးတော်လန်ရေးတပ်များရဲ့တိုက်ခိုက်မှုကြောင့်စစ်တပ်ဘက်မှလည်းအထင်အနာကြောင့်ဒေသခံပြည်သူတို့ချောကပြောဆိုကြပါရယ်ပြည်သူတွေထိတ်ခိုက်တံရရနေတဲ့တွေရှိတယ်အခုထက်ထိတော့မျိုးရဲဘက်ကိုအဆက်အသွယ်မရှိသေးပေမဲ့မျိုးဘက်ကပြေးလာတဲ့သူတွေပြောတာတော့ပြည်သူတွေထိတ်ခိုက်တံရရတိုက်ဆုံနာတွေရှိတယ်ဟုဒေသခံပြည်သူတို့အုကဆိုကြအောင်သိရှိရပါရယ် ဆလတ်တေဆက်ပေးမဲ့တဲ့ရင်ချောင်းကတော့မန္တလေးမြို့ရှိဆေးရုံ၃ခုကိုစစ်กองစီပြန်ဖွှင့်ခွင့်ပေးဆိုတဲ့သတင်းဖြစ်ပါတယ် CDM စေယောင်းဒုနာပြူများကိုအလုတ်ခန့်ထားသည့်ဆိုသောဆွဆွဲချက်ဖြင့်ပိတ်သိမ်းခံထားရတဲ့မန္တလေးမြို့ရှိနမဲကြီးစေယုံများဖြစ်ကြတဲ့မင်္ဂလာကံကိုမြို့တော်စေယုံတို့ကိုစေကောင်စီကပြန်လည်ဖွင့်လှစ်ခွင့်ပေးလိုက်ကြောင်းသိရပါဗယ်။မင်္ဂလာစေယုံဟာဇန်နဝါရီ23ရက်မှာပြန်လည်ဖွင့်လှစ်ခဲ့တယ်လို့မြို့တော်စေယုံနဲ့ကံကောစေယုံတို့မှလည်းဇန်နဝါရီ16ရက်ကပြန်လည်ဖွင့်လှစ်ခဲ့ကြောင်းယင်းစေယုံများကအတည်ပြုထားပါဗယ်။ကျန်းမာရေးဝန်တန်းတအူးက ရို rition, like းတော်နဲ့간တော်ကတော့တနှစ်ကျော်လောက်ထိပိတ်ထားပြီးမှပြန်ဖွင့်တာမင်္ဂလာဆေယုံကတော့၅လလောက်ပဲရှိသေးတယ်အဲ့ဒီဆေယုံ၃ခုလုံးပြန်လဲပက်နေပြီဆိုတာဆေယုံတွေဘက်ကလည်းအတိပေးထားတယ်ဟုပြောပါရယ်မန္တလေးမြို့ရှိပုဂ္ဂလိကဆေယုံဆေကမ်းများမှာစီရီယန်ဆေယဝုံများ၊တူနာပြူများအားအလုတ်ပေးတီဆိုတော့ဆွဆွဲချက်ဖြင့်ပိုင်းရှင်များကိုဖန်စီကဆေယုံအားချိတ်ပိတ်ခြင်းများစစ်ကောင်စီကလုံဆောင်ခဲ့သလိုစီရီယန်ဂျမ合いဝင်ထမ်းများအားပြစ်မှတ်ထား၍ဇက်တိုက်ဖန်စီခဲ့ပါတယ် တို့တို့ဖန်စီပြီးနောက်မန္တလေးမြို့ရှိနာမည်ကြီးပုဂ္ဂလိကဆေးရုံများဖြစ်သည့်မြို့တော်နန်းတော်ဂန်ကောထန်နေလီစိမ့်ပန်းဆေးရုံများကို၂၀၂၀ဒီဇင်ဘာ31ရက်ကစ၍ယာယီပိတ်သိမ်းခိုင်းထားခဲ့ပြီးနောက်မြို့တော်နန်းတော်ဂန်ကောဆေးရုံများကိုလည်းပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလအတွင်းကလုပ်ငန်းလိုင်စင်ပေးဖြတ်ခဲ့ပါရည်။ ထုတ်ထုတ်မင်္ဂလာစေယုံဟာစစ်ကောင်စီနဲ့အလွန်နည်းဆက်သဖြင့်စီရီယံဂျမားယီဝန်တန်းများလက်ခံထားခြင်းရှိတော့လေ2020နှစ်စပိုင်းမှစီရီယံအထုကုဆရာဝန်ကြီးနှုတ်ဖန်းစီခရရမှုနောက်ဆက်တွဲဖြင့်အနောက်ကျောင်းပြန်အေးအေးယူ၍2023ဩဂုတ်25ရက်မှစတင်ကဒုံလာရာယီပိတ်သိမ်းခဲ့ပါရယ်2022ခုနှစ်အောက်တိုဘာနိုဝင်ဘာလများအချိန်ကတာဖွာမီရဲ့အထုကုအမျိုးသမီးဆရာဝန်ကြီးနှုတ်အထုကုဆရာဝန်ကြီးများအပါဝင်စီရီယံဆရာဝန်တူနာပြူဂျမားယီဝန်တန်း50ကျော်ဖန်းစီ ခန့်ခဲ့ရပြီးပ ीडीएफ အဖွဲ့များအားစေဝါထောက်ပံ့သည့်ဆိုသောဆွဆွဲချက်ဖြင့်ဖန်စီခန့်ရတဲ့စီရီယန်တူနာပြုတ်ဆီအမဒေါ်ဘိုးတန်နာအောင်စစ်ကြောရေးမှတည်ဆုံခဲ့တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တောင်ဒေတာမှရှိတဲ့နန်စီရီယန်ဝန်ထမ်းကိုအလုတ်ပြန်ခန့်မဲ့အပေါ်စီရီယန်ဝန်ထမ်းရဲ့လူထုတွေကြားဝေဖန်ကဲ့ွက်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ကြအောင်တမတော့ PSN lab TNLA ကတိမ့်ပိုက်ရရှိထားတဲ့မြိ प, ု့တွေမှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းနန်းစီရီယန်တွေကိုအလို့ပြန်ခန့်မဲ့အပေါ်အာနာပီဆိုင်ရိလှုပ်ရှားမှုမှာပါဝင်သူစီရီယန်ရဲ့လူထုတွေကဝေဖန်ကန့်ကွက်နေကြပါတယ် PSN lab TNLA ရဲ့ဒုဥက္ကဋ္ဌဒို့ချုပ်ဓာတ်ချုပ်ဂျားရဲ့ပြောဆိုချက်ကိုသတင်းဌာနကပြီးခဲ့တဲ့ဇန်နဝါရီ26ရက်မှာကြီးသားဖော်ပြထားပါတယ် အခုမြို့ပေါ်ပြန်ရွှေ့တဲ့အခါကျတော့စီရီယံနဲ့နန်စီရီယံအဲ့ဒီနှစ်ခုကိုဘယ်လိုပူးပေါင်းပြီးဆောင်ရွက်မလဲဆိုတာရှိတယ်။နန်စီရီယံတွေလဲစီရီယံလောက်ဖို့ပူးပေါင်းပါဝင်ဖို့ပထမတော့လိုရမယ်။မြို့ပေါ်ဆိုတာကလူမျိုးပေါင်းစုံနေထိုင်တဲ့နေရာဆိုတော့ပြည်သူလူထုဘယ်လောက်ထိပူးပေါင်းပါဝင်မလဲဆိုတာလဲအရေးကြီးတယ်ဆိုပြီးပြောဆိုခဲ့တာဖြစ်ပါတယ်။အဆိုပါပြောဆိုချက်ကြောင်းတအောင်းဒေတာချီစီရီယံဝန်ထမ်းတွေအကြားအန်အော့ဂျီပီကရည်ရှထသွားစေရလို့နတ်ဆန်မြို့နယ်မှာကျန်းမာရေးစီရီယံဝန်ထမ်းအမျိုးသမီးတအုပ်ကပြောပါဗျ။ လက်ခံနိုင်စရာအကြောင်းကိုမရှိဘူးအတိပ္ပယ်မရှိတဲ့လောက်ရတွေလုံနေတယ်လို့ပဲမြင်နေ။ကျမတို့နဲ့မြို့သိန်းတိုက်ပွဲအတွက်အသက်ကိုစွန့်ရဲလိုက်ရတဲ့စစ်သားတွေကိုမြက်ွယ်ပြူထားပြီးစော်ကားလိုက်တာနဲ့အတူတူပဲလို့မြင်ပါရတယ်။ဒီဒေတာကစီရီယံလောက်ထားတဲ့လူနဲ့လူငယ်တွေကအဲ့ဒီနန်းတွေလောက်အရေးချင်းမရှိတာလား။အဲ့ဒီလိုပြောလိုက်ခြင်းရဲ့အကြောင်းပြချက်ကိုလည်းသိချင်လိုက်တာဟုပြောပါရတယ်။ နန်းစီရီယန်တွေဟာအာနာသိန်းစစ်တပ်ကိုထောက်ခံသူဖြစ်ပြီးစစ်တပ်ရန်ရယကိုလဲပတ်စေဖို့အထောက်ပံ့တစ်ခုဖြစ်နေတာကြောင့်စစ်တပ်အုပ်ချုပ်ရေးတည်မြဲပြီးအဲ့ဒီစစ်တပ်ကိုညီနောင်မဟာမိတ်၃ဘဲနဲ့ဒေါ်လန်ရေးတပ်ဖွဲ့တွေကတိုက်ခိုက်နေရတာလို့လဲဒုမကဆိုပါရည်ဆက်လက်ပြီးဒုမကနန်းတွေကစစ်တပ်ကိုပိုလဲပတ်စေတာကြောင့်စစ်တပ်ကအသက်ရှင်ပြီးမိုက်နေတာလေစစ်တပ်ရဲ့ထောက်တိုင်တွေကိုမှကျမတို့ TNN တွေကပြန့်ခတ်မယ်ဆိုရင်စစ်တပ်ကိုအားပေးပြီးစစ်တပ်နဲ့ပေါင်းနေတာလားလို့ပဲမေးချင်တော့တယ်လို့ပြောပါရည် DNN လေးဟာပြီးခဲ့တဲ့2023ခုနှစ်ဖေဖော်ဝါရီလ9ရက်ကလည်းတောင်ဒေတာရှိနန်စီရီယန်တွေဖေဖော်ဝါရီလကနေဩဂုတ်လအထိစီရီယန်လုဖို့နဲ့မလုရင်တောင်ဒေတာကနေထွက်ခွာသွားကြဖို့ကိုလည်းအသိပေးတိုက်တွန်းနှိုးဆော်တဲ့စာထုတ်ပြန်ခဲ့မှုပါတယ်။လက်ရှိမှာတော့အဲ့ဒီစာထုတ်ထားသလို DNN ကအေးအေးယူတာမရှိသေးတဲ့အပြင်အလုတ်ပါဆက်ခံမယ့်ဆိုတာဟာမယုံနိုင်စရာလောက်ရဲ့လို့မြင်မိကြောင်းကုတ်ခိုင်မျိုးနယ်မှာပညာရေးစီရီယန်ဝန်ထမ်းတအုပ်ကပြောပါဗျ။ အဲ့ဒီနာစီရီယန်သမားတွေ ਨੇ ကျမတို့ကိုအလုပ်ပြောင်းပေါင်းလုတ်ခိုင်းမဲ့ဆိုရင်လုံမမှမဟုတ်ဘူးစီရီယန်မဟုတ်ဖဲအပီးတောင်ထွက်သွားမှခံယူချမ်းမတူအမြင်မတူအမားမှန်မခွဲခြားတတ်တဲ့လူတွေကိုအတိမတ်မပြူနိုင်ဘူးဘေဟာမားမှန်မခွဲခြားတတ်တဲ့ကိုဂျိုးကိုကြီးတတ်တဲ့လူတွေအောင်ကျမတို့အနာဂတ်ကလေးတွေကိုပညာမသင်ခိုင်းဘူးအဆိုပါကိစ္စနဲ့ပတ်သက်ပြီး TNN နေရဲ့သတင်းနဲ့ပြန်ကြားရေးဌာနကသတင်းစာရှင်းလင်းပွဲလုပ်သားဖို့ရှိတယ်လို့ပြောပါတယ် ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ကောင်းစီနဲ့ညီနောင်၃ဖွဲ့တို့ကြားဆက်လက်ပြစ်ခတ်တိုက်ခိုက်နေစေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတရုတ်နိုင်ငံရဲ့เจ้าဝင်စေဆံမှုနဲ့စစ်ကောင်းစီနဲ့တိုင်းရင်းသားညီနောင်မဟာမိတ်၃ဖွဲ့ကြားအပြစ်ရပ်ပြစ်ရထားပေးမယ့်စစ်ကောင်းစီဘက်ကလက်နက်ကြီးနဲ့ပြစ်ခတ်တာတွေဆက်ရှိနေတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ရဲ့ဇန်နဝါရီ20ရက်စနေနေ့ညပိုင်းထုတ်ပြန်ကြမှာဖော်ပြထားပါရယ်။ လာရှိုမြို့နယ်နမ့်တွန်ကျေးရွာအခြေဆိုင်စစ်ကောင်စီတပ်စခန်းကနေဇေတ္တာတရာဘက်ကိုလက်နက်ကြီးနဲ့သုံးချိန်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီကိုညီနောင်သုံးဘက်ကထိုးစစ်ဆင်ခဲ့ရတာကဇန်နဝါရီ20ရက်မှ86ရက်ရှိလာပြီဖြစ်ပါတယ် ရခိုင်ပြည်နယ်ပေါတော့နယ်မင်းပြားမြို့နယ်မှာလဲမဟာမိတ်အဖွဲ့ဝင်ရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတို့ကြားမြို့ရင်းတိုက်ပွဲတွေနေ့စဉ်နေ့ပါဆက်ဖြစ်နေပြီးတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလက်နက်ကြီး၄ချောင်းနဲ့ရေချောင်းကနေအပြင်းထန်ပြစ်ခက်တိုက်ခိုက်နေတယ်လို့ညင်အောင်တုံးပွဲကတင်ထုတ်ပြပါတယ်။အေအေကမြောက်ဦးကြောက်တော်ရသေ့တောင်မြို့နယ်တွေမှာအခြေစိုက်တဲ့စစ်ကောင်စီရဲ့ခမာရတရင်နယ်နဲ့အပြင်းထန်တိုက်ပွဲဖြစ်နေပြီးရသေ့တောင်မြို့နယ်မြောက်ပိုင်းကြောက်တန်းအောင်သာစီခြေရွာအနီးက စစ်ကောင်စီအခြေဆိုင်တက်စကန်နဲ့သ희ဆွေချွေအနီကစကန်နှခုကောတော့အခုရက်ပိုင်းသိမ်းယူနိုင်ခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။စစ်ကောင်စီဘက်ကတော့အရင်ရက်ပိုင်းကမီဒီယာတွေမှာဖော်ပြကြတဲ့မိုးကုံးမြို့နယ်ပိန်းပြေရွာလက်နက်ကြီးပစ်ခတ်မှုတွေနဲ့6ရက်ရွယ်ကလေးတုံးအပအဝင်ပြည်သူနှအုံးတည်ဆောင်းခဲ့တဲ့သတင်းကိုညင်းဆိုပြီးမှမှန်တဲ့သတင်းဖြစ်သူတို့ထိန်းချုပ်ထားတဲ့ဂျေးမုံသတင်းစာဇန်နဝါရီ27ရက်ထုတ်မှာဖော်ပြပါရယ်။ ဒါအပြင်ရှမ်းမြောက်ကမုံမေမျိုးမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မြို့မဈေးတစ်ခုလုံးမိလောင်ခဲ့တဲ့တဲ့ရင်ကိုလည်းသတင်းတူအဖြစ်ထုတ်ပြန်ခဲ့ပါရတယ်။မုံမေမျိုးကလည်းဇန်နဝါရီ16ရက်ကကြေညာခဲ့မှာတော့မုံမေမျိုးမှာစစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတပ်တွေဟာတိုက်ပွဲဖြစ်နေပြီးစစ်ကောင်စီကလေကြောင်းကအပြင်းထန်တိုက်ခိုက်နေလို့လူသေဆုံးထိခိုက်မှုနဲ့အဆောက်အုံပျက်စီးမှုရှိနေတယ်လို့ဖြေကြားထားကြောင်းသိရှိရပါတယ်။